မဲမှာပါခင်ဗျာလွတ်လပ်တဲ့အာရှတံအာရဖီရဲ့ညနေခင်းသတင်းတွေကိုစပီထုတ်လွှင့်ပေးပါတော့မယ်တရုတ်သမရရှိချင်းပြင်ဟာဒီနေ့နေ့လဲတနအာဝင်ကျင်မှာနေပြည်တော်ကို Air China လေကြောင်းလိုင်းနဲ့ရောက်ရှိလာရမှာမြန်မာသမရဦးဝင်းမြင့်ကကြော်စောနီခင်းပြီးဂုံကုတက်ခွနဲ့ကြိုဆိုခဲ့ပါတယ်သမရရှိချင်းပြင်ရဲ့ခီးစင်ဟာနိုင်ငံဆက်ဆံရေးကိုတမိုင်းစာမျက်နှာတဲ့ဖွင့်လှစ်လိုက်တာဖြစ်တယ်လို့သမရဦးဝင်းမြင့်ကပြောပါတယ်တရုတ်သမရဟာညနေပိုင်းမှာတော့နိုင်ငံတော်အတိုင်းင်္ဂပုတ်ကိုတောင်ဆန်းစုကြည်နဲ့သမရအိမ်တော်မှာတွေ့ဆုံခဲ့ပါတယ် မနက်ဖြန်မှာကကွေးဦးစီးချုပ်ဘူချုံမူကြီးမဲအောင်လိုင်းနဲ့တွေ့ဆုံဖို့ရှိပါတယ်။ဘူချုံမူကြီးမဲအောင်လိုင်းနဲ့တွေ့တဲ့အခါမှာနှစ်နိုင်ငံတပ်မတော်ကြားဆက်ဆံရေးတိုးမြှင့်ဖို့နေဆက်ဒေတာတင်းကြီးအေဂျန်ကြီးနဲ့နှစ်နိုင်ငံလုံခြုံရေးကိစ္စရပ်တွေကိုအရင်ကလိုပဲဆွေးနွေးနိုင်ွယ်ရှိတယ်လို့တပ်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကပြောပါတယ်။တရုတ်တမရရဲ့ဂီးစင်အတွင်း BRI လို့ခေါ်တဲ့ခစ်စ်ပိုးလန်းမှာစီမံကိန်းတွေမှာပါဝင်တဲ့မြန်မာနိုင်ငံတို့ရဲ့စီမံကိန်းတွေနဲ့ပတ်သက်လို့နှစ်နိုင်ငံနားလည်မှုစာချုပ်လာတွေလက်မှတ်ရေးထိုးဖို့ရှိတယ်လို့လည်းသိရပါတယ်ခင်ဗျာ။ ဒီတော်တဲ့မှာပဲတိယုတ်ခစ်တိပိုးလမ်းမစီမံကိန်းကိုလက်ခံကျੂဆိုတယ်လို့မြောက်ပိုင်းမာမိသုံးဘက်ကပြောလိုက်ပါတယ်တိယုတ်သမရရဲ့ခီးစဉ်ကိုကျੂဆိုကြောင်းမြောက်ပိုင်းမာမိလေးဘက်ကပြည်ည็จအတည်အတည်ထုတ်ပြန်ရမှာထည့်သွင်းပြောကြားခဲ့တာပါဒီစီမံကိန်းညီဟာခစ်နောက်ကျနေတဲ့မြမပြည်မြောက်ပိုင်းရဲ့စီပွားရေး၊ကုန်သွယ်ရေးနဲ့စောက်လို့ရေးကဏ္ဍတွေကိုအကျိုးရှိစေဖို့မျှော်လင့်တယ်လို့ UWSA ဝအဖွဲ့ကយေတာထားပါတယ်ရခိုင်တက်တော်အေကခစ်တိပိုးလမ်းမစီမံကိန်းရဲ့ရင်းနှီးမြှုပ်နှံမှုတွေမှာပူးပေါင်းဆောင်ရွက်ဖို့လာကြောင်း DNA လေးတန်းပလောင်ဖွဲ့က BRI စီမံကိန်းတွေအောင်မြင်ပြီးပြည်သူအကျိုးကိုဆောင်ရွက်နိုင်မယ်လို့မျှော်လင့်ကြောင်းပြောပါရယ်။ KIO ကချင်းအဖွဲ့ရဲ့ထုတ်ပြန်ချက်မှာတော့ပိုးလမ်းမစီမံကိန်းနဲ့ပတ်သက်လို့ထက်သွင်းပြောတာမရှိဘဲနိုင်ငံသဘောတူညီချက်တွေဟာ ਨੇ ဆက်လုံးဂျုံရေးနဲ့ပြည်တွင်းစစ်ချုပ်ငင်းရေးကိုအထောက်အကူပြုနိုင်မယ်လို့မျှော်လင့်ကြောင်းဖော်ပြထားပါရယ်။ဒါ့အပြင်အဖွဲ့အစည်းသီးသီးရဲ့ထုတ်ပြန်ကြော်တွေမှာမတူကွဲပြားတဲ့သဘောထားအမြင်တွေကိုတိယုတ်သမရအနေနဲ့နားလည်ပေးဖို့လိုအပ်တဲ့အကူအညီတွေပေးဖို့လေ KI ကမြစ်တာရဲ့ခံထားပါတယ်ခင်ဗျာ။ ချမ်ပီမြောင်ပိုင်းတိင်ညီမျိုးနဲ့နန်းခိုက်ကျွေးရအနီကလှိုင်းကူတစ်ခုထဲမှာတရ800မီလီမီတာလက်နက်ကြီးတွေအပါအဝင်လက်နက်ခဲယံအမြောက်များကိုဗိုလ်တုဦးနေကတင်းစီပြီးခဲ့တယ်လို့အတ္တမတော်ကမနေ့ကသတင်းထုတ်ပြန်လိုက်ပါတယ်။တရုတ်သမတရှိချင်းဖြင့်မြန်မာနိုင်ငံကိုမရောက်ခင်တရရဲ့အလိုမှာအခုလိုထုတ်ပြန်လိုက်တာပါ။ဒီလက်နက်ခဲယံတွေဟာ KIA ကချင်လွတ်မြောက်ရေးတပ်မတော်ရဲ့ပစ္စည်းတွေလို့ယူဆရကြောင်းသတင်းမှန်ပြန်ကြားရေးအဖွဲ့ကဗိုလ်မှုဂျိုလ်ဇော်မင်းထွန်းကပြောပါဗျာ။ အခုတင်းစီမ kind of ိခဲ့တဲ့တဲ့ကတရခွန်းမမရှောက်တိုက်တုံးတွေဟာပြင်ဦးလွင်တက်မလို့နေပညာတက်ကတော်နဲ့လာချို့မျိုးလေစစ်ကိုပြစ်ခတ်ခဲ့တဲ့ရှောက်တိုက်တုံးတွေနဲ့အလားတူဖြစ်တယ်လို့လဲဆိုပါရတယ်ဒီကိစ္စနဲ့ပတ်သက်ပြီး KINA ပြောရေးဆိုခွင့်ရှိသူဒုတိယဗိုလ်မှူးကြီးနော်ဘူးကို RFA ကဒီနေ့အကြိမ်ကြိမ်ဆက်သွယ်ခဲ့ပေမဲ့ဖုံးလကံပြေးကြတာမရှိပါဘူးခင်ဗျာ အမရတော်သားစစ်တုံ့ပန်းတွေကကျမ်းမာရေးမကောင်းတဲ့တက်ကျက်နှစ်ဦးကိုပြန်လွှတ်ပေးမယ်လို့ရခိုင်တပ်တော်အေအေကဒီကနေ့ကြေညာလိုက်ပါတယ်။အသက်46နှစ်အရွယ်တက်ကျက်ဦးမောင်ထွေးနဲ့အသက်53နှစ်အရွယ်တက်ကျက်ဦးစောစောတို့ကိုဓာတ်ပုံနဲ့တကွဖော်ပြပြီးသတင်းထုတ်ပြန်လိုက်တာပါ။သူတို့နှစ်ဦးဟာအရင်ကတည်းကကျန်းမာရေးမကောင်းသူတွေဖြစ်ပြီးဒီရပိုင်းအတွင်းတင့်တော်တဲ့နေရာအချိန်မှာအ мян ဆုံးပြန်လွှတ်ပေးတော့မယ်လို့လည်းဆိုပါတယ်။အဲ့ဒီတက်ကျက်နှစ်ဦးဟာ ARRI တိုင်းပန်းတန်တော်နဲ့ငပူတော်မျိုးနယ်တွေကဖြစ်ပြီးလေးဖြတ်ထားသူတွေဖြစ်တယ်လို့လည်းထုတ်ပြန်ကြေညာသိရပါတယ်။ ဒါပြင်အစိုးရကပုံမှန်မျိုးမျိုးနဲ့ဖမ်းဆီးထားတဲ့ရခိုင်ပြည်သူတွေအေအေတပ်ဖွဲ့ဝင်တွေကိုလှုပ်ပေးမယ်ဆိုရင်ထိန်းသိမ်းထားတဲ့တုံ့ပန်းတွေကိုလှုပ်ပေးမယ်လို့လည်းအေအေအဖွဲ့ကထပ်ပြီးကြမ်းလာလိုက်ပါတယ်။မုံမូចုတ်ဇော်မင်းထွန်းကတော့တပ်မတော်ဘက်ကဖမ်းဆီးထားတဲ့အစ်တုံပန်းဆိုတာမရှိကြောင်းတပ်မတော်ကဖမ်းဆီးစစ်ဆေးတာတွေရှိရင်လေတရားဥပဒေတိုင်းသာဆက်လက်ဆောင်ရွက်တော့မယ်လို့ပြောပါပါတယ်ခင်ဗျာ။မြောင်းမြုံမှာလုံခြုံရေးတင်းကျပ်ထားပြီးဈေးအနီးပတ်ဝန်းကျင်နဲ့မြို့ဝင်ထွက်ဂိတ်တွေမှာစိုက်ကယ်တွေကိုတားဆီးစစ်ဆေးတာတယ်လီဖုန်းတွေကိုစစ်ဆေးတာတွေရှိနေတယ်လို့သိရပါတယ်။ မနေ er ့ကမနက်ပိုင်းကအမှတ်940တက်ရင်ကတက်မတော်သားတအုပ်ကိုအမိမတိလူစုကမြို့မဈေးကဏ္ဍကြီးဖန်ဆီးထားတဲ့အတွက်လုံခြုံရေးတက်ကြပြီးစစ်ဆေးနေတာလို့အမိန်ဖော်လို့တဲ့မြို့ကန်တအုပ်ကရဖီကိုပြောပါဗျာ။အေအေဘက်ကဖန်ဆီးထားတာဖြစ်နေတယ်လို့လည်းမြို့ကန်တွေကယူဆနေကြပါဗျာ။စစ်ဆေးမင်းမြတ်နာတွေများနေတဲ့အတွက်မြို့ပေါ်မှာအသွားအလာမရှိသလောက် ਨੇ ပးနေပြီးဈေးတွေဆိုင်ခန်းတွေလည်းပိတ်ထားရတယ်လို့သိရပါဗျာခင်ဗျာ။ကင်းအပြင်းနဲ့ဖန်အမြွတ်နယ်မြိုင်ကလေးကြောင်မှုသိတုံဘီးလက်မြေဆိုင်ုံကစွန့်ပစ်อยู่တွေကြောင့် အနီနာကြေးရွာတွေထိခိုက်နေတဲ့အပေါ်ဒေသခံတွေဒီကနေ့စုတောင်းပွဲပြုလုပ်ခဲ့ပါတယ်။စုတောင်းပွဲမှာဒေသခံတွေကသူတို့ကြုံတွေ့နေရတဲ့အခက်အခဲတွေစိုးရိမ်မှုတွေအကြောင်းပြောကြားခဲ့တယ်လို့ပညာရှင်တွေကလည်းကြောက်မီးသွေးတုံးလောင်စာအသုံးပြုတဲ့အတွက်ဖြစ်လာနိုင်တဲ့နောက်ဆက်တွဲဆိုးကျိုးတွေကိုဆွေးနွေးဟောပြောခဲ့ကြပါတယ်။ဒီဆွပြိတွေကြောင့်ဘီးလက်မြဆက်ယုံအနီကကြေးရွာအတော်များများမှာခြောက်ရင်နဲ့တောက်တုံးရီတွေအထုံးပြုလို့မရပဲဖြစ်နေတယ်လို့ဒေသခံတွေကပြောပါတယ်။ဆက်ယုံလက်ပတ်နီတာကိုရက်တံပေးဖို့တောက်တုံးရီအခက်ခဲကိုတာဝမီယူဖြစ်ရှင်းပေးဖို့လေဒေသခံတွေကတောင်းဆိုလိုက်ပါတယ်။ မြန်ကလေးဘီလမြေဆက်ယုံစီမံကိန်းဟာတက်မတော်ပိုင်းမြမစီပွားရေးကော်ပိုရေးရှင်းကအကောင့်တွေပေါ်တာဖြစ်တဲ့အတွက်ပြည်နယ်အစိုးရမှစီမံပိုင်ခွင့်မရှိဘူးလို့ပြည်နယ်ဝန်ကြီးဦးစိုးလှိုင်နဲ့ဦးစိုးပြည်သားတို့ကပြီးခဲ့တဲ့ရက်နေ့အော်တိုဘာလမှာ RRF ကိုပြောကြားထားပါတယ်ခင်ဗျာရ ेंजर ဆိုတဲ့အတုံးနှုံးကိုပြောဆိုခဲ့တဲ့ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမြင့်သိန်းကိုတရိပ်ပေးသွားမယ်လို့ NLD ပါတီတာဝန်ရှိသူတွေကပြောလိုက်ပါတယ်မနေ့ကကြင်ပါတဲ့ရန်ကုန်တိုင်းတည်ယူပို့ဆောင်ရေးကြီးကြပ်မှုအဖွဲ့၃နှစ်မြောက်အခမ်းအနားမှာဝန်ကြီးချုပ်ဦးဖြိုးမြင့်သိန်းကတုံနှုံးခဲ့တာပါ ပြီးခဲ့တဲ့နိုဝင်ဘာလကအေအာဝီတိုင်းချောင်းသာနီမှာရ ेंजर အယောက်90ကျော်တင်ဆောင်လာတဲ့ YB ရဲ့15ရင်လိုင်းတွေ့ရှိခဲ့ရတဲ့ဆိုတဲ့သတင်းနဲ့ပတ်သက်ပြီးပြောကြားခဲ့တာပါဝင်ကြီးချုပ်တဦးအနေနဲ့အဲ့ဒါလိုပြောကြားခဲ့တဲ့အပေါ်ကန့်ကွက်ရှုတ်ချကြောင်း NDF အမျိုးသားဒီမိုကရေစီအင်အားစုကကြေညာချက်ထုတ်ပြန်ထားပါတယ် NDF ပြောခွင့်ရဒေါက်တာမြို့ညွန့်ကဥဖျိုးမြင့်သိန်းဟာနှုတ်လှုံပြီးပြောမိတာဖြစ်နိုင်ပြီးနောက်မှထိရင်သိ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 ပြောဆိုဖို့သတိပေးသွားမယ်လို့ပြောပါလာခင်ဗျာဒီကိစ္စညနေခင်းသတင်းတွေကတော့ကြက်တော့ပါပဲခင်ဗျာ RFA ကိုကြည့်ရှုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်ရဲစီသူကပါ